ပရိသတ်များအားလုံးပဲမင်္ဂလာပါ Barmis Audiobook L1 Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့သွေးလို့အမည်ရတဲ့ဝတ္ထုလေးရဲ့အပိုင်း9ကိုဆက်လက်ပြီးတော့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီဝတ္ထုလေးရဲ့စာရေးသူဆရာမကြီး Channel ကျော်မမလေးအားလည်းပဲကျမတို့ရဲ့ Channel လေးကနေပြီးတော့ရိုသေစွာနဲ့ကာရဝပြူချောင်းပြောကြားလိုပါရရှင်။အစီအစဉ်လေးမစတင်ခင်ကျမတို့ရဲ့ Channel လေးကို Subscribe နဲ့ဘေးနားကခေါင်းလောင်းလေးကိုလည်းပဲနှိပ်ပေးထားဖို့အတွက်တောင်းဆိုချင်ပါတယ်။ယူမီဆန်သည်나ยีကိုတကြီးကြီးလှုပ်လျက်ချိန်ထားသည့်အချိန်ထက်တနာယီနောက်ကျနေခြင်းကြောင့်ကနာမငြိမ်ဖြစ်နေသည်။ပဒင်းခန်းစည်းကိုလှက်ကာအိမ်ပြင်သို့ကြည့်ရသည်မှာအမောထိုနေ့ညအိမ်ပြင်မှလာရောက်မှထိမ့်ထိမ့်သားနေလေသည်။ခြံထဲ၌ပန်းစုပ်ပန်းခိုင်များခဲနေသောတရုတ်စကားပင်တို့သည်လာရောက်တလက်လက်ဖြင့်စိမ့်ရက်တွေလွှမ်းခြုံလျက်ရှိကြသည်။ခြံစည်းကိုလှုပ်ထားသောစကူပန်းတို့ကလည်းမယန်းရောင်အဖြူရောင်ရောင်စုံအသွေးတို့ဖြင့်တဝင်းလုံးဖွေးဖွေးလှုပ်ပွင့်လျက်ရှိကြသည်။ယူမီဆန်သည်ဂျပန်ပြည်၌ဒီယာသည်ပွင့်နေကြမည့်ချယ်ရီပန်းတို့ကိုတန်းမိသည်ချယ်ရီပန်းတို့မှဖြာကိုင်းနေသည့်ရိုးတံကြီးတွေတွင်ပန်းရည်ဖြော့ဖြော့ပန်းတို့ရောင်ပွင့်ချက်လှလှကလေးတွေဖြင့်မြိုင်မြိုင်ဝေအောင်ပွင့်နေကြမည်ကိုမြင်ရောက်မိလျက်ရှိစဉ်အဖိုးနှင့်အဖွားတို့ကိုပါသတိရစိတ်ကနှလုံးသားထဲသို့ဝင်ရောက်လာသည်။အိုဘားဆန်တို့မောင်မောင်တပ်ပုံကိုခုချိန်ဆိုမြင်ကြလောက်ပြီ။ယူမီဆန်သည်တပ်ပြင်းကိုရှိုက်ချလိုက်သည်ကားတစ်စီးသည်အချိန်ပြင်းစွာဖြင့်အိမ်ရှိမှဖြတ်မောင်းသွားသည်ဦးသက်လွင်နှင့်မုံမောင်ကိုယင်းညအိမ်၌ထမင်းစားပြန်၍ဖိတ်ထားခြင်းကြောင့်အာလုံးအသင့်ပြင်း၍စောင့်နေခြင်းဖြစ်သည်ဒွေအောင်မီမှာယူမီဆန်မောင်လေးပါလာမီဆို၍ကြွေးကျင်မွေးကျင်လာသည်ဖြင့်ကောင်းပိတ်ညွန့်ပိတ်ဆိုသောမြမဟင်းလျာများဖြင့်လက်စွမ်းကုံချက်ပြုတ်ပြင်ဆင်ထားသည်ယူမီဆန်ကကားလွတ်၍အကျိုးလွတ်ထားပါလျက်ချိန်သည့်အချိန်၌မရောက်လာခြင်းကြောင့်ကားဘိန်းပေါက်သလားကားပြက်သလားနှင့်စိတ်တထင်းထင်းစောင့်မျှော်ရင်းပူပန်စိတ်မောနေသည်မောင်မောင်လာလျင်ကြည်ရန်အင်္ဂလိပ်ဂျပန်ရုပ်ပုံမဂ္ဂဇင်းမျိုးစုံရွေးချယ်၍လဲပုံထားသည်ဂျပန်ပြည်၏ရှုခင်းဓာတ်ပုံများကိုကြည်နိုင်ရန်အယ်ဘန်ဓာတ်ပုံစာအုပ်များလဲအသင့်ထား၏ဂျပန်မီဓာတ်ပုံပေါင်းစုံထဲမှအဖိုးဖွားများ၏ဓာတ်ပုံကိုမောင်မောင်မြင်စေချင်သောဆန္ဒကလဲကြီးမား၏မောင်မောင်လာလျင်သူ့အိမ်၌မြမဧကန်းကိုလဲမြင်နိုင်မည်ဂျပန်ဧကန်းကိုလဲမြင်နိုင်မည်ဂျပန်ဧကန်းကိုလဲပြနိုင်မည်မောင်မောင်စိတ်ဝင်စားလိမ့်မည်မောင်မောင်နှစ်သက်လိမ့်မည်ထင်သောဂျပန်တချင်းတပ်ပြားများကိုဖွင့်ပြရန်စိတ်ကူးဖြင့်ရွေးချယ်၍လည်းမပြီးနိုင်အောင်ရှိ၏အိမ်သို့6နာရီအရောက်ချိန်ထားရာတွင်9နာရီခွဲမှခြံထဲသို့ကားဝင်လာသည်ယူမီဆန်သည်ကားတန်ကြား၍အိမ်တကားကိုကြိုဖွင့်ထားလိုက်သည်ဒေါ်အောင်မီမှာယူမီဆန်နောက်ပါမှရက်လျက်စောင့်ကြိုရင်းလင်မြန်ပြင်းပြစွာအသက်ရှူလျက်ရှိသည်ကားပေါ်မှဆင်းလာသောဦးသက်လွင်တယောက်တည်းကိုမြင်လိုက်သည်နှင့်တပြိုင်တည်းယူမီဆန်သည်မှေးမိန်သွားသောမျက်လုံးလေးဖြင့်ဦးသက်လွေအားစောင့်ကြည့်၍မေးလိုက်သည်မောင်မောင်ယူမီဆန်သည်ရှေ့သို့ဆက်၍မမေးနိုင်တော့ပေသူ့ကိုစောင့်နေရတာနဲ့အချိန်နောက်ကျသွားပါရဲ့ဆရာမဦးသက်လွေကပြောပြီးမျက်နှာပြပြက်ဖြင့်တကားဝတွင်ရက်ဆိုင်နေသည်ဝင်ပါဆရာယူမီဆန်မှာမောင်မောင်လိုက်မလာခြင်းအတွက်ယင်နေ၌ဟာတတာကြီးဟာသွားသောကြောင့်ဧည့်သည်ကိုဂါဝရပြုရန်မိနေရာမှပြန်၍သတိရလာဟန်ရှိလျက်ယင်ဟာဟာဖြင့်သူ့ကိုယ်လေးကိုကိုင်းညွတ်၍နှုတ်ဆက်ကဧည့်ကန်းသို့ခေါ်ဆောင်လာသည်မျက်နှာမသားမယာဖြစ်နေသောယူမီဆန်ကိုကြည့်၍ဦးသက်လွင်မှစိတ်မကောင်းဖြစ်သွားသည်တည့်ရစွာရှင်း၍ရိုးရိုးကလေးပြင်ထားသည့်ဧည့်ကန်းမှာမြမများအိမ်၌မတွေ့ရသောယူမီဆန်၏မြမဧည့်ကန်းဖြစ်သည်ဧည့်ကန်းသည်အခန်းကျယ်သလောက်ပစ္စည်းများများမထားရှိ၍ပို၍ကျဲသည်ထင်ရသည်ဧကန်း၏၌ခင်းကျင်းထားပုံမှာတစ်ယောက်ထိုင်ကလထိုင်နှလုံးနှင့်နှစ်ယောက်ထိုင်ကလထိုင်တစ်လုံးအလယ်၌စပွဲနှိမ်တစ်စုံကျွန်းကလထိုင်များသည်ရှေးဟောင်းပစ္စည်းကိုဖော်ကျူးထားသောပုံစံအထိုင်နှိမ့်နှိမ့်အမိမြင့်မြင့်ခြေထောက်များကအဖြောင့်အတန်းမဟုတ်ဘဲကျွန်းသားထူးဖြင့်တလွန်ညောင်ဆောင်တို့၌ထောက်ထားသည့်ခြေထောက်မျိုးပုတ်လုံးပုတ်တိုင်အကုံအကွေဖြင့်ဆင်းထားသောတရံမြင်လိုက်လျင်ဘိုးတော်ဖျားလက်ထက်ကပုံစံဟုပြောရမည့်ရှေးဟောင်းကြကြပုံစံဖြစ်သည်ကလထိုင်ကျွန်းသားကိုဆေးသားအနက်တုတ်ထား၍နက်ပြောင်နေသည်နှယောက်ထိုင်သဖွယ်ကလထိုင်မှာကလထိုင်မဟုတ်လှဲ၍ဆက်နိုင်သောညောင်ဆောင်ပုံအရွယ်နီးနီးတရံကြောမီမရှိထိပ်ဘက်၌မြင့်ခုံလိတ်သွားပြီးလျင်ခေါင်းမီနိုင်ရန်လိတ်ခေါက်ချထားသည့်ပုံစံတလွန်ခြေထောက်ပုံ
เช้าเช้าตัดทาดีแล้วก็บ่อนายทายบ่งเบี้ยวเบี้ยวเลี้ยงเสียเสียพงเสียขึ้นทาดีทูพงบ่อนายก็ดีบ้าอันนี้เย่เย่ก็ทาดอเต็มผิวผ้าจะโชคเลยตะเช็คขี้เวทาดีเลสเวนในนิงกาจอมเย่ส่งสเวสเวบ่อด้วยงวยพลางเงี้ยเลยจะลงติงเวนิสีปัญญาใส่ทาดีคงจะคู่เนี่ยลาดเดินทาดอมีมาติดตาบับบูเสียงเยอะมีเยอะลู่เยอะข้าดาวเนี่ยมีนมีเยอะเลยสีดี ยองเสียส่งเอาหนีหนีกันเลยแต่เนียนายตีชาเต็นท่าดีมีมาเยอะเต็มเมนดาเมนมีโซจีจู้ซวยยุ่งยากกูอ่ะแค่ไหนยันนายลาบาตายสวาตุเนียเนตุเชยซวยปีท่าดีอ่ะแค่ไหนยันเท่าอเมียนนายโจนี่บัวจ้ะเจลิงกุนเนี่ยคู่เชยเลยแล้วเขามาบัวนี่หนีจ้าหนีตัวเอาหน่ายสเวตคู่บ่อด้วยปัตตาเต็นท่าดีเชี่ยวแทนบูไปเว็บไปเชมยากกูและแบนดาเนเชพี่เอท่าเอาเงี้ยอยู่ใจที่อยู่ว่าเสียสู้เท่าลินนับแพ่บ่อด้วยเต็งกายองเสียยี่ยุ่งส่งสเวตอันน
Murong chi a pew chasin, Kansi shi ji tay, Nayan a pen night, Shui began yombati gamia, Mero maya puaro mukan, the pen night, Logan and ne, Dara di we nabalo, Udalwendi, Egan away, Yosho shishin lavian, Bonhan to tata di miyama adwengo, Piakane miyamilia, Galatine de laundry, Pilis or Tain Talai di. Jano Managa, Tu Jang Dua Kani, Dininya Ne Siama in Dwabodra, Sosop Yan Kebu, the Ripe like Dire, Tuga Malaitin Boot, Dwing Yene Siama, Janoga Miyamagabe Kore, Mingo Sauni Me Lupio Lite, Kutenti Engu Piam Labu Siama, Shumisa in Nalong Te Ponai, Najan Lia Shido Kansamudi, Bientan Loyaga, Sakapian Yuma Bionai Shabe, Yin Solia Shidi, Udelun Shinaipe, Tongue Tayuing, Hu Mirom Lupianedi, Jano Ne. ดูนี่แหละสนันนี่ลงๆจนเอาสกอกดีตะคาปฐมอุซงใจมนากันจริงก็ปะราเวเสียมายูมิซันปอนายมอมอออีมงจิมุติมีมะจีมาจองก็สกะลงเพียงมอมอนุ่มมาทุบพอ่วยเปียวปะฉินติเปิลเนี่ยอีมะทินชาอยู่อีมะติตาเล่มมีมะหุตะเพียงมอมอออีอมงสึกก็ยูมิซันตีตันกาวมาบีหูอุตะลวนกายูซามิติเสียมาเยดีแล้วสึกไม่กาวมีเพียบาเนี่ยเสียมาเองก็ตะนี่นี่มอมอลายะบาสิเมนอกตะคาจนเอาสร้างก็ ขอลาเมยูมิซันอีวันเนมูอตวนดีอุตะลวนชีไนแฮมซาวไนละอ๋อวันเนเปละเพลเลตูกาวงกะเลโกงงฉาทาจินจาวอุตะลวนกะไส้ปีอ๋อแทบเปียวดีอุตะลวนมายูมิซันไส้ที่ไก่กางเงินตะนิมูโกมะจี้ยะไนอ๋อผิดดีตูจนอกโกดีโลลุตะมะกาวงูโซราจนอเปลี่ยนตั้วมากองกองเปียวยะเมยูมิซันกามะลุเบวันเนมูမျိုးเบเจกวยมูမျိုးเนมามะตุไนมะไนไนดอวันเนจินမျိုးဖြင့်ยินเนซุเนเนอ๋อคันซาเล่เป็นชีดีจนอจ้ายมารอตูจောက်มาบายูมิซันกาวงเลม่อลากาซุเยตังเลถั่วลา
lu ro yue tu sait ko tu pyan tin lai paw ya di tu myan na ma thin sha ni do wan ne ji kwe mu mya ko pyan yue yauk tain pye lai di jama ha tu yan tu mhou ba bu jama ha lu anwe the ga lu tha a ma ti yauk be so ra tu ti la aun lou pho jama lou ya ro ma ba be tu ko a pye mit ma ne sia yumi san sa ga pyo la yue u tet lwin di tin jet ni do tu sait ko sho cha nai le tat ta mu ko ya yu lai ya di tu ma lai la ro sia ma ye a phe pon ko jano ku swe cha ra yu kae de di pon ko tu ma mi a wat tha ya de sia ma u tet lwin di tu yu saung la ro sa ait ji the ma yumi san yi pha khin pa ji pon ko thau yue pya di yumi san yi tan da o tu pha khin yi yauk pon sai ji ni di nu nyet taim mwe do sait khan sa mu pho pya di myan na mu ya di pha khin yi myan na mu ya a tai pen phye yue u tet lwin yi pon du swe chauk chat ko chi chu mi yi pon du swe da sia tait daw ba de jama japan ma pyan khe jama ပုံကိုတပုံလောက်ပုံတူဆွဲပေးပါလားဆရာယူမိဆန်ဤမျက်နှာ၌ချုံမျက်မျှပြန်ဖြစ်လာ၍ဦးသက်လွင်ကဝမ်းမြောက်ဝမ်းသာပြန်ပြောသည်ဆွဲပေးပါမယ်ဆရာမဆရာမကိုမြမဝတ်စာနဲ့ဆွဲခြင်းနဲ့မြမဝတ်စာဆိုတာတော့ရိုးရိုးမြမဝတ်စာနဲ့မဆွဲခြင်းမူထမသိန်းနဲ့ရှေးကနန်းမှုနန်းဟန်အသွေးမျိုးဆွဲပေးခြင်းနဲ့ထမသိန်းဆိုတာဆရာမသိလား
တိတ်တိတာဗောဆရာမင်္ဂလာဆောင်မှာတို့သမီဝတ်တာဆရာမမင်္ဂလာလက်ထပ်ပွဲကိုရောက်ဘူးပြီထင်တယ်ဦးတက်လွင်ကပြုံး၍မေးသည်ចောင်းကဆရာမတပတ်လက်ထပ်လို့မင်္ဂလာပွဲကိုရောက်ပါတယ်မြမပြီမှာလက်ထပ်မင်္ဂလာပွဲလည်းရောက်ပြီးပြီရှင်ပြုတ်မင်္ဂလာပွဲလည်းရောက်ဘူးပါပြီယူမိဆန်မြမပြီမရောက်ဘူးတာများရှိသေးရဲ့လားဟုဦးတက်လွင်ကတွေးလိုက်မိသည်ကျွန်တော်ဒီတပ်ပုံအပြက်နှစ်ပိုင်းကိုဆက်ပြီးဆွဲရတာဆရာမစာအိတ်ထဲမှပုံတူပင်ဖြည့်၍သူ့ကိုယ်တပုံမမောင်ဤမိခင်ကိုယ်တပုံသူ့ဖခင်ကိုပေးသွားကြောင်းနားလည်လိုက်သည်ဓာတ်ပုံဤကြောဘက်မှကတ်ထားသောစာရွက်ကိုကြည့်၍ယူမိဆန်ကပြောလိုက်သည်ဒါမမောင်စုပ်ပြစ်တာမှတ်လားဆရာဟုတ်ပါတယ်ဒီပုံကိုပြန်ပြီးနောက်ဆုံးကူးဆွဲတဲ့နေ့ကအဖြစ်အပျက်ကိုကျွန်တော်ဘယ်တော့မှမမေ့နိုင်ပါဘူးဘာကြောင့်လဲဆရာကြားချင်ပါတယ်ဆရာပြောပြပါယူမိဆန်သည်ကလထိုင်ပေါ်မှသူ့ကိုယ်ကိုရှေ့သို့တိုး၍ကြားလိုစိတ်ထက်တန်သောမျက်နှာအဖြစ်နားဆွင့်ထားသည်ဦးသက်လွင်သည်သူမမေ့နိုင်သောအဖြစ်အပျက်ကိုပြန်ပြောင်း၍ပြောပြသည်ကြွကြောင်သားအုပ်ကမမောက်ကိုဝိုင်း၍ထိုးကြပုံနှုတ်ခမ်းမှသွေးတွေယူစည်းကြလျက်ရှိပုံမျက်လုံးများဖူးယောင်လျက်ရှိ၍မမောက်အားချက်ထုတ်ထိုး၍ပေးရပုံထိုနေ့ကအဖြစ်အပျက်အထုပ်ပတိကိုဦးသက်လွင်ပြောပြရင်ပြန်ပြောင်း၍မြင်ရောင်နေသည့်အတိုင်းထိုအဖြစ်အပျက်ကိုယူမိဆန်ပါမြင်ရောင်လေလျက်ရှိသည်သူ့အဖေဂျပန်မန်ဘသူမှမသိတဲ့နေရာကိုထွက်ပြေးမယ်ပြောတယ်ဆရာမကျွန်တော်သူ့ကိုဘလို့ကျူနာဖြစ်မှမသိဘူးမင်းဖေဂျပန်ဆိုတာဘသူ့ကိုမှမပြောဘူးဆိုတဲ့ကတိနဲ့ခေါ်ခဲ့ရတယ်မမောင်ဘူကမမောင်ရဲ့ဖြစ်ပျက်ကိုမမောင်ကွေရ၌ဦးသက်လွင်ထံမှစုံလင်အောင်ကြားသိရတော့မှမမောင်ဤနာကြီးမှုအချက်များကိုယူမိဆန်နားလေသိရှိသွားသည်သူ့ဘက်မှမမောင်စိတ်ကိုဖြေရန်မိမြတီးခံရမည်စူးစားရမည်စိတ်ရှည်ရမည်လို့ကိုတဘာဒီစဉ်းစားမိလက်သားဖြစ်သည်ဖခင်လေးရွာကအဖိုးကြီးနဲ့ကျမမတွေ့ရရင်မမောက်ကိုမြမပြီးမှကျမမတွေ့နိုင်ပါဘူးယူမိဆန်ကဖျားလေးရွာမှာအဖိုးကြီးဦးဆန်အေးထံမှတီးရှိရတော့မမောက်အထုပ်ပတိကိုဦးသက်လွင်အားအကြောင်းဆုံးပြန်ပြောပြသည်ဦးသက်လွင်သည်သူ့ညီအဖြစ်12နှစ်လုံးလုံးသူ့မွေးမြူခဲ့သောမောင်မောက်အကြောင်းကိုယူမိဆန်ထံမှသာသိရသူအဖြစ်မျက်နာပူပူဖြင့်နားထောင်နေရသည်ဖျားလေးရွာမှာမောင်မောက်အမေနဲ့ကျမအဖေမင်္ဂလာဆောင်ယူလာမမောက်မသိဘူးလားဆရာယူမိဆန်ဤမိကုံးကိုဦးသက်လွင်ဖြေရကျက်သွားသည်မမောင်အမေနဲ့မမောင်ဖေမင်္ဂလာဆောင်ယူတာကျွန်တော်တို့အခုဆီယမပြောလို့သိတာမမောင်ဘယ်သိမလဲသိမယ်မထင်ဘူးယူမိဆန်ကမျက်လုံးလေးစိုက်စိုက်ဖြင့်မေးလိုက်သည်ဆီယာနဲ့နေတဲ့အချိန်အတွင်းမှာသူ့အမေကြောင့်သူ့အမေနဲ့ပသက်ပြီးမမောင်တကားမှမပြောဘူးလားဆရာဦးသက်လွင်ကသူ့ခေါင်းကိုတရားရန်ခါလျက်ရှိသည်ဒီမှာဆီယမကျွန်တော်သူ့ကိုခေါ်လာခဲ့တဲ့နေ့ကစပြီးဒီကနေ့အထိပဲထားပါတော့သူ့အမေကြောင့်သူ့အကြောင်းကိုကျွန်တော်ကများတခွန်းတလေသူကစပြောမလားလို့ကျွန်တော်စောင့်ကြည့်နေတာ12နှစ်ရှိပါပြီတခါမှမပြောပါဘူးဆရာမယူမိဆန်ကမျက်တောင်လေးတစ်ဖြက်ဖြက်ခတ်၍မေးပြန်သည်ဆရာကတော့စကားဆက်ပြီးမပြောကြည့်ဘူးဘူးလားဦးသက်လွင်သည်ပင့်သက်ကိုရှိုက်ချသည်သူ့အားမျက်တောင်မခတ်စိုက်လျက်ကြည့်နေသောယူမိဆန်နှင့်အကြည့်ချင်းပြိုင်လိုက်ကခက်လေးလေးပြန်ပြောသည်ကျွန်တော်သူ့ကိုမမေးရပါဘူးဆရာမရဲ့ဦးသက်လွင်နှင့်ယူမိဆန်တို့နှစ်ယောက်စလုံးခေါင်းငိုက်စိုက်ချလျက်တိတ်ဆိတ်နေကြသည်တခဏပြင်းထန်စွာတိတ်ဆိတ်လျက်ရှိစဉ်ဧကန်နေသို့ဒေါ်အောင်မေရောက်လာသည်ဦးသက်လွင်သည်သူ့နား၌လိမ္မော်ရင်လာချပြီးတော့ဒေါ်အောင်မေကိုမော့ကြည့်လိုက်သည်သူပဲစီယာကျမပြောတဲ့ဩဘဆံမှာမမောက်အကြောင်းကိုကျမဘယ်သူမှပြောစရာမရှိလို့ဩဘဆံပဲပြောရတယ်ဒီနေ့မမောက်လာမဲဆိုလို့ဩဘဆံတိတ်ဝမ်းတာနေတာဒေါ်အောင်မေသည်ယူမိဆန်ပြောဆိုနေခိုက်တစ်ချိန်လုံးပြုံးလျက်နေသည်ယူမိဆန်စကားဆုံးမှဝင်ပြောလိုက်သည်အတော်လဲဒီအကြောင်းကိုသိရတာစိတ်မကောင်းပါဘူးဒီနေ့သူ့ကိုတွေ့ရမှာပဲလို့အားခဲမျောနေပါရဲ့ရှင်သူ့မောင်လေးလာမယ်ဆိုပြီးဆီယမလည်းတနေ့လုံးရှင်လို့ပြုံးလို့ဒေါ်အောင်မေသည်မတည့်ရက်လျက်မှထိုစကားကိုထုံမြတာပြောဆိုပြီးရက်လိုက်သည်သူ့နေရာနဲ့သူပြောရမိစကားဤမြလောက်သာပြောရန်အရေးချေသိရှိသူပြီးပြီအလောက်ရှိရာထမင်းစားခန်းဘက်သို့ပြန်ထွက်လာသည်ဦးသက်လွင်သည်ယူမိဆန်ဤဧကန်းကိုလိမ္မော်ရေတောက်ရင်မှတေးတေးချာချာကြည့်လိုက်သည်ဆီယမဧကန်းကတကယ်မြမအမှုပညာစက်တေးမင်္ဂလာဧကန်းပဲပတိယောပပုယောစာပေယောဂီတယောအစဉ်အပြင်လက်လက်ရှင်ရှင်မြင်ရတာကိုကဒီပစ္စည်းတွေတန်ဖိုးသိရှိသွားလို့ကျွန်တော်တို့သွေးကြီးသွားတာပဲဟိုးပေချက်ကဘာ
ပရပိုက်လဲဆရာမယူမီဆန်မသူ့အိမ်၌မြမအတုံးဆောင်ပစ္စည်းများကိုမြမဆန်းဆန်းခန်းစားနိုင်အောင်တံမိုးရှိအောင်ပုံမလှပအောင်ဖန်တီးနေထိုင်မှုအတွက်မြမယဉ်ကျေးမှုကိုတံမိုးထားသူအဖြစ်မြမတယောက်ရှေ့၌ခုံယူမိသည်ရှေ့ကမြမစီချံပရပိုက်တစုံမှာပဲဩဘဆန်အဖွာစကိုင်းကမေတီလာရှင်ပရပိုက်ပါကျမကိုပေးပါရဲဥသက်လွင်သည်ဧကန်တစ်ခုလုံးရှိပစ္စည်းများကိုမျက်လုံးပင်၍အစုံအစိလိုက်ကြည့်ပြီးမှပြုံး၍ပြောလိုက်သည်ဒီကလထိုင်တွေကခန့်ညားလိုက်တာဟိုးရှေးပိုဝေသနီကပုံစံစရာမှာဘဲကဝယ်ပါတယ်ယူမီဆန်ကရှင်မောလိုက်သည်ဝယ်တာမဟုတ်ပါဘူးဆရာရှေးကမြမရာဆွေမြမပြီးအကြောင်းရေးတဲ့ပြင်သစ်စာအုပ်အင်္ဂလိပ်စာအုပ်တွေလည်းကြည့်ပါရဲအီတလီစာအုပ်ကဓာတ်ပုံတစ်ခုတွေ့ပါရဲမင်းကြီးဦးကောင်းရွှေစလွယ်နဲ့ကလထိုင်နားမှာရက်ပြီးဓာတ်ပုံရိုက်ထားတဲ့ဓာတ်ပုံကကလထိုင်ပုံစံယူပြီးသူ့အတိုင်းမဟုတ်ပဲကျမစိတ်ကူးနဲ့ပုံစံဆွဲပြီးတရုတ်လက်သမားကိုကျွန်းနဲ့လှုပ်ခိုင်းတာပါကလထိုင်ပြီးတာမကြသေးပါဘူးဒီဧကန်အတွက်တစ်လမှာတစ်ခုလှုပ်တစ်ခုဝယ်နဲ့တစ်ခုစီစုရပါတယ်ဂျပန်ပြန်ရင်ယူသွားပါမယ်ဆင်ဆွဲပစ္စည်းကမစုဘူးလားဆရာမဆင်ဆွဲပစ္စည်းထမင်းစားခန်းမှာတစ်ခုနှစ်ခုရှိပါတယ်အဖိုးသိပ်ကြီးပါတယ်ဖြည်းဖြည်းမှစုဝယ်ပါမယ်ဦးသက်လွင်ဧကန်းကိုချီကျူးပြီးမှယူမီဆန်ကထိုင်ရာမှထ၍လက်ညှိုးထိုးကပြောလိုက်သည်ကျမဆွဲတဲ့ပကြီကားပါရွှေတကုံဖျားပကြီကားကြီးမှာဦးသက်လွင်၏နောက်ဘက်အပေါ်၌အမြင့်တွင်ချိတ်ထားသည်ဦးသက်လွင်သည်နေရာမှထ၍ရက်ကြည့်သည်ပကြီကားတွင်အယောင်တွေကိုလျှော့နိုင်သမျှလျှော့၍ဈေးကြီးတော်ပုံကိုသာရွှေရောင်များတဝင်းဝင်းတပြပြောင်ပေါ်လွင်အောင်အသားပေးထားကြောင်းတွေ့ရှိရသည်ဦးသက်လွင်ပကြီကားကြည့်နေခိုက်ယူမီဆန်သည်မြမပီ၌သူဆွဲထားသောပကြီကားများကိုအခန်းထဲမှထုတ်ယူလာသည်ငပလီကန်းချေမြမရေသနာလူတရက်နီးပါးရှိမြကားချက်၌တောင်ထိပ်တွင်ဇီလီလေးတစုနှင့်တောင်ဆွဲတောင်နမောင်းတောင်ထွက်တောင်နန်းများဦးသက်လွင်သည်ယူမီဆန်ထောင်၍ကင်ပြထားသောတောင်နန်းပေါ်မှဇီလီတစုနှင့်ကားကိုစိတ်ဝင်စားစွာကြည့်ရှုသည်ယူမီဆန်သည်ပကြီကားပေး၌ရက်လျက်သူ့ပကြီကားများကိုအင်္ဂလိပ်စကားလုံးတစ်ဝက်မြန်မာစကားလုံးတစ်ဝက်ပေါင်းဆက်လျက်ရှင်းပြပြသည်မြန်မာစကားလုံးအတန်ထဲ၌ဂျပန်တန်ဝဲလျက်အင်္ဂလိပ်စကားလုံးအတန်ထဲ၌ဂျပန်တန်မဝဲပဲကျမငပလီသွားတော့ငပလီပင်လေကိုမမြင်ရခင်တောင်တွေကိုလင်းရင်ပြန်ကကြော်ဖြတ်သွားတယ်မဟုတ်လားဆရာလင်းရင်ပြန်မော်ကတောင်တွေကိုကြည့်ပြီးမုခံစားဝင်လာတယ်ရန်ကုန်ပြန်ရောက်လာတော့ဒီတောင်တွေကိုမျက်စိထဲပြန်ပေါ်လာတယ်ဒီမှုကိုမျက်စိထဲမှာမှတ်ထားတယ်အဲ့ဒါပဲ impress ဖြစ်တယ်တောင်တွေဟာလိုင်းလိုပဲတလိမ့်လိမ့်ထနေတာတွေ့ရတယ်သိလပါတယ်ဆရာဦးသက်လွင်မှာယူမီဆန်ဤပကြီကားကိုတစိမ့်စိမ့်ကြီးလျက်မှမြမတောတောင်မြမရှုကင်းကိုဂျပန်ပကြီနီးနီးတရပြောင်း၍ဘာကြောင့်ဆွဲထားရသနည်းဟုမေးကျင်လာသည်မူလအယောင်တွေကိုဘာကြောင့်ပြောင်းဆွဲသလဲဆရာမယူမီဆန်ကပြုံပြုံကလေးဖြေသည်မြန်မာနိုင်ငံကအပူပိုင်းဒေသနိုင်ငံဖြစ်လို့အဲ့ဒါကိုခူးဖီလင်အေးချမ်းမှုရအောင်ဘာဖြစ်လို့မေးရမလဲဆရာအတွေးအခေါ် free လွတ်လပ်မှုနဲ့ကျမစိတ်ကြိုက်ရေးပါတယ် fine art ပကြီအနုပညာရဲ့ rules စီးဥပဒေကိုသိရင်ဘလို့ပဲ arrange အပြင်အစင်လှုပ်လှုပ်ဖြစ်တယ်မဟုတ်လားဆရာဦးသက်လွင်သည်ယူမီဆန်၌အတူယူပြောင်းလဲကြိုးပမ်းမှုအရာတွင်ရဲရင်မှုရှိသည့်တတိကိုပကြီကားမှတဆင့်ပို၍မြင်လာသည်အယောင်တွေကို control ထိန်းထားခြင်းလုပ်ထားတာကတစ်ပင်ကိုအစိမ်းရောင်ရေးရင်တောနဲ့ရောနေတော့ poster painting poster ပကြီသဘောဖြစ်သွားမှကျမမလို့ခြင်းဘူးကျမအစိမ်းမှာအပြာပါတယ်အပြာမှာလဲမိခိုးရောင်တိန်ကိုအပေါ်ပိုင်းမှာ fine cut အသားပေးလုပ်ချင်တော့တောတောင်ရဲ့အယောင်ကိုတိတ်ရင်ရင်မစွဲခြင်းဘူး transform ပုံပြောင်းမှလုပ်လို့ရမယ်အစိမ်းရောင်တောက်တောက်နဲ့တစ်ပင်တွေတောတောင်တွေကိုဆွဲရင်လူကျင်တဲ့တိမ်အရောင်ကို transform လုပ်လို့ရမှာမဟုတ်ဘူးပကြီမအရောင်ဟာ harmony ဖြစ်မှုရှေ့ရမယ်မဟုတ်လားဆရာတောင်ပေါ်ရှိတစ်ပင်များဤငကူအရောင်များကိုရုပ်သိမ်း၍ထားသောဖိုင်းဖိုင်းဖြော့ဖြော့ချက်ချောက်အရောင်များကိုကြည့်လျက်ဦးသက်လွင်ကပြန်ပြောသည်ဂီတမှာရတန်ရှိသလိုပဲမကြီးမရှိပါရဲဆီယာမဆီယာမကားမှာအယောင်ကူးပုံကအယောင်ယူနီတီညီညွတ်မှုရှိပါရဲဒီကားကိုကျမဆွဲတာဂျပန်ဆွဲနီးဂျပန်အယောင်မှာပဲဆီယာဒါပေမဲ့ဖိုင်းအက်သီအိုရီကိုယူထားပါရဲဇီဒီကိုတောင်ပေါ်မှာတင်ထားတာတွေ့တယ်မဟုတ်လားဆီယာယူမီဆန်ကဇီဒီကလေးကိုထောက်၍ပြသည်တောင်ရဲ့အမြင့်ပေပမာဏကိုပြကျင်
ဟုတ်ပါတယ်ဆရာဒီကားမှာကျမတက်ပင်ကိုအသားပေးချင်တော့တက်ပင်များကြီးမဆွဲပါဘူးတကားလုံးအယောင်ကွန်ထရိုးလုပ်ထားတော့တက်ပင်ဟာပုံထဲမှာကြွပေါ်လာတယ်မဟုတ်လားဆရာပကြီးကားထဲနိုင်တောင်ကျော်တောင်ထိပ်အနေအမြင့်အကွေ့အလိုင်းများကိုတက်ပင်များပေါက်ရောက်ပုံဖြင့်အလိုက်တင်ပုံဖော်ပေးထားချင်းကြောင့်တောင်ကိုစီး၍ကြည့်ရတကယ်တို့လိုင်းထိပ်များလို့တရရိပ်ထနေတော့တောင်နှမ်းများကိုတဘာဝအလှသည်ထင်ထင်ရှားရှား
က်တက်ပဲနဲ့ပုံတူမဆွဲပဲနဲ့ modern art ဆွဲတာမျိုးတော့ကျွန်တော်လက်မခံလို့ဘူးဆရာမမှန်ပါရဲ့ဆရာ Picasso ဟာ fine art ကိုအများကြီးဆွဲပြီးမှပကြီးကိုဆန်းသစ်ပြီး modern art ကိုဆွဲတယ်မဟုတ်လားကျွန်တော် fine art ဆွဲတဲ့အခါမှာပုံတူရေးဆွဲနီးကျွန်တော်ဆရာကပကြီးဆရာကြီးဥငွေကြိုင်ပဲယူမီဆန်ကမျက်လုံးကလေးလှန်၍စဉ်းစားလိုက်သည်ပကြီးပြပွဲတစ်ခုကဥငွေကင်ဆွဲခဲ့တဲ့ပုံတပုံကိုတန်ယုံကဝေထားတာကျမမြင်မှုပါရဲ့ဆရာသူ့လက်ရပုံတူစုပ်ချက်အလွန်ကြိုက်ပါတယ်မြမရဲ့နာပကြီးကားကိုကြည့်ရခြင်းအပြင်ယူမီဆန်ပကြီး၌အယောင်နိုင်နှင်းပုံကိုသိရှိရသည်မြေကြီးအောက်၌ရှိသောကြောက်ရိုင်းဒုံများကိုသွေးလိုက်လျင်ဤမြလှပ၍အဖိုးအနက်ကအလွန်ထိုက်တန်လာကြောင်းပြခြင်းလာသောသူ့ခံစားချက်များကိုအယောင်များဖြင့်စကားပြောထားသောကားဖြစ်သည်အသွေးအကွက်ကျသောဗရမယာသုံးနီနီနီလာဒုံးပြပြကြောက်စိမ့်သုံးအဝါနုအစိမ့်တို့တဲတွင်ရေအောက်မှပလဲလုံးကိုပါဖြည့်ဆွတ်ထားသည်ရေနာဒုံးများဘေးပက်လေတဝိုင်း၌ပေါ်ပြထားသည်မယန်းစေရင်ရင်ရောင်ဆေးသားဆုပ်ချက်သည်မြေအောက်မြေရင်းကြီးထဲ၌ရေသနာတို့၏အသွေးအရှံများတောက်လောင်ဗနန်းရှိလေဟန်မြမပြီမှကျမသတိထားမိတယ်။များသောအားဖြင့်ပကြီးဆရာတွေဟာလွတ်လပ်စွာဆွဲဖို့စိတ်မတန်ကြဘူး။ပြိတ္တများမျက်စိကြိုက်မဲ့ကားမျိုးမှဆွဲကြတာဘာကြောင့်လဲဆရာ။ယူမီဆန်မေးပြီးစူးစမ်းသောအကြည့်ဖြင့်အဖြေကိုစောင့်နေသည်။ဘယ်ပုံမျိုးကိုဆိုလိုပါသလဲဆရာမ။ဦးသက်လွင်သည်ပဝါဖြူနှင့်မျက်နာကိုပုတ်တုတ်ရင်မိလိုက်သည်။ဥပမာဆိုပါတော့ဆရာ။ကလားလူမျိုးကလားတယောက်ဆိုပါတော့အင်မတန်ဆင်းရဲပြီးအဝတ်မဝတ်ထားတဲ့ဆင်းရဲတဲ့ကလားလေးအာရပယကြံဆုပ်နေတဲ့ပုံမျိုးဒါမျိုးဦးသက်လွင်သည်ရေမောလိုက်သည်ကလားလေးကိုတုံးလုံးနဲ့ကြံဆုပ်နေတဲ့ပုံမျိုးကိုမြမပြီမမြမပြိတက်ကပကြီးတမိုးထားတဲ့မျက်စိနဲ့ဆွဲဆောင်မှုမရှိဘူးဆရာမပကြီးကားဆိုရင်လှမစက်တရေရှိမှခန်းစားရမှជីနူးရမှအကြိုက်များကြတယ်ပြိတက်ကြိုက်ဆွဲရတာလဲပါတယ်ဆရာမပြောတဲ့ပုံမျိုးကပကြီးဆရာဆွဲပြီးအိမ်မှာချိတ်ထားမှဖြစ်မယ်အေခန်တဲသူဒေါအောင်မေဝင်လာသည်ယူမီဆန်နဲ့ဦးသက်လွင်တို့ပကြီးအကြောင်းပြောဆုံဆွေးနွေးနေကြသေး၍စကားပြတ်အောင်ဆောင်ဆိုင်လိုက်သည်စကားအပြတ်တွင်ဒေါအောင်မေကပြောသည်ထမင်းအစင်တဲ့ရှိပါပြီဦးသက်လွင်နဲ့ယူမီဆန်တို့နေရာမှာထလာကြသည်ထမင်းစားကန်းထဲ၌လေးတောက်ထမင်းစပွဲခုံရှိတွင်တစ်ဖက်မှကလထိုင်တစ်လုံးချလျက်မျက်နှချင်းဆိုင်ဘက်၌ကလထိုင်နှလုံးချထားသည်စပွဲပေါ်၌ခုံခင်းမရှိဖော်မိုက်ကအဖြူရောင်ဖုံးထားသည်ပကံပြားချထားသည့်အောက်၌ပန်းရောင်စားပွင့်နှင့်ပကံအကြီးငယ်အလိုက်စာခင်းများကိုပကံအောက်ကခံထားသည်နယာ၌ကတ်ထားသောပကံဘီရိုပေါ်၌လှပသောကိန္ဒရာစင်ဆွဲရုပ်ကလေးတရုပ်တည်ထားသည်ပကံဘီရိုနှင့်မျက်နှချင်းဆိုင်နယံတစ်ဖက်ရှိစင်မြင့်ပေါ်၌စင်ဆွဲချင်းသေးရုပ်ကလေးနှစ်ရုပ်ကစပွဲတင်မှန်အုပ်ဆောင်နိုင်ရည်တစ်ဖက်တစ်ချက်၌ရှိသည်အခန်းတောင်းတထောင်၌ရေခဲသစ်သာထမင်းစားခန်းမှာရှင်းရှင်းနှင့်တက်ရက်နေသည်ထမင်းစပွဲတွင်ဦးသက်လွင်ကတစ်ဖက်သူတို့မောင်မနှစ်ယောက်ကတစ်ဖက်ဦးသက်လွင်နှင့်မျက်နှချင်းဆိုင်၍စားရန်ခင်းကျင်းပြင်ဆင်ထားချင်းကြောင်းကလထိုင်တလုံးလွတ်နေသည်မမောက်နေရာ၌မမောက်မရှိပဲထမင်းပကံပြားသာရှိ၍ယူမီဆန်သည်ကလထိုင်၌မထိုင်မီမမောက်စားမိပကံကိုကြည့်၍ရင်ထဲကဖြစ်ပေါ်လာသည့်ဝေဒနာအဆိုင်ခဲသည်မျက်လုံးထဲတွင်အယိတ်ထင်လျက်ရှိသည်ထိုကလထိုင်အလွတ်၌မမောက်ကိုဖယ်ရှားဖျောက်ဖျက်၍မရအောင်မြင်နေမိသည်ဖွဖွေရချက်ပြုတ်ထားသောဟင်းလျာများကိုလှပသောဂျပန်ကျွေးပကံများဖြင့်ခန်းနားစွာပြင်ထားသည့်ထမင်းပွဲကြီးကိုဦးသက်လွင်ကြည့်၍သူ့အိမ်ကကျွေးပုံမျိုးနဲ့ကွာချားကျင်တိုင်းကွာချားနေခြင်းကြောင့်မျက်နာပူသူလိုလိုရှိရသည်ဒီမှာထိုင်ပါဆရာကိုယ့်အိမ်လိုပဲအမှတ်ထားပြီးမြင်းမြင်းစားပါဟင်းတွေကဘာဟင်းတွေမှမသိအောင်အမိစုံလာသည်မြမပီကမောင်လေးအတွက်သာမကမြမပီမအကိုကြီးတယောက်အတွက်ပါရည်စူးသည်လားမသိစေတနာရည်စည်းကမ်းပြိုဖြင့်စီမံထားခြင်းမျိုးဖြစ်သည်ဒေါ်အောင်မေကဘိန်းတက်ထားသောတန်စပွဲခုံနှိမ်ကလေးကိုဦးသက်လွင်အနားသို့တွန်းယူလာသည်ခုံပေါ်တွင်ရေကရာလက်ခံ
ဒီနေ့ကျွန်တော်တို့ရဲ့ပုံစံလေးကိုတင်ပြပေးမယ်။ဒီနေ့ကျွန်တော်တို့ရဲ့ပုံစံလေးကိုတင်ပြပေးမယ်။ဒီနေ့ကျွန်တော်တို့ရဲ့ပုံစံလေးကိုတင်ပြပေးမယ်။ဒီနေ့ကျွန်တော်တို့ရဲ့ပုံစံလေးကိုတင်ပြပေးမယ်။ဒီနေ့ကျွန်တော်တို့ရဲ့ပုံစံလေးကိုတင်ပြပေးမယ်။ဒီနေ့ကျွန်တော်တို့ရဲ့ပုံစံလေးကိုတင်ပြပေးမယ်။ဒီနေ့ကျွန်တော်တို့ရဲ့ပုံစံလေးကိုတင်ပြပေးမယ်။ဒီနေ့ကျွန်တ
မီဆန်သည်မမကိုတန်တပြီးမှလက်စီသည်မပြည့်စုံသောစိတ်မပြည့်စုံသောလူလို၍မရသောဆင်းရဲမျိုးကိုဘယ်အရာနှင့်မျှဖြည့်ဆွက်ရမရအောင်သူ့ရင်၌လိုဟာနေသည်ယူမီဆန်၏တန်တတန်ကြရား၍ဦးတက်လွင်မှရင်လေးသွားသည်မောင်နှမပြေတနာမလွယ်ပါလားစဉ်းစားမိလိုက်သည်တအုံနှွေးနှွေးစိတ်ကရင်ကိုတငွေ့ငွေ့ဟက်လျက်ရှိသည်သူပါမလာတာဆ iam မဘလောက်များဝန်းနေလိုက်မလဲဆိုတာကျွန်တော်လမ်းကလေးကတွေးလာပါတယ်ဦးတက်လွင်သည်ပျော်ပြီးထမင်းပြင်စားမိမကြံသေးသူ့ရင်ထဲ၌ပြေးမောက်၍လာသည်မောင်မောင်အတွက်ဆွဲတာအင်ကြီးတွေမာလိုက်တာဒီနေ့ပဲလူကြုံရောက်လာလို့ဆ iam မလီဝမ်းတာလိုက်တာမပြောနဲ့တော့တယောက်ကချစ်တလောက်တယောက်ကမုန်းလေတော့အတော်တို့မှာဂျားတဲ့ကစိတ်မကောင်းပါဘူးကွယ်ထမင်းအုပ်ထဲမှာထမင်းများကိုခူးခတ်ထည့်ပေးရင်ဒေါအောင်မေကဝင်ပြောလိုက်သည်ယူမီဆန်သည်ရင်ထဲကအဆွေးကိုအတက်နိုင်ဆုံးဖုံးပြီး၍ပြုံးလိုက်သည်ဂျပန်လူကြုံရှိလို့မမောက်အတွက်နဲ့စီးရအတွက်ဆွဲသားနှစ်ထည့်မှာလိုက်တာရောက်လာပါတယ်ဆရာပေးဖို့ထုတ်ထားပါတယ်သူလက်ခံမလားဝတ်မလားမဝတ်ဘူးလားယူမီဆန်၏အတန်းသည်အိန္ဒိယတွင်ပျောက်သွားသည်လက်ကလေးနှစ်ဖက်ကိုရင်ညွတ်၌ချီလျက်ထမင်းပကံကိုအာယုံပြု၍ရှစ်ခိုးလိုက်သည်ယူမီဆန်လက်ချလိုက်မှဦးတက်လွင်ကဆက်ပြောသည်သူ့ကိုပေးရင်တော့ဝတ်မှာပါပဲဆရာမအခုလူပြိုလူရွယ်လေးဖြစ်လာတော့လှလှပပဝတ်ချင်တဲ့စိတ်ရှိပါတယ်ဒါပေမဲ့ဘရောမှမပူစားဘူးကျွန်တော်ဝယ်ပေးမှသူဝတ်တာသူ့အတွက်ဝယ်လာရင်လဲအကိုကြီးဖို့ကောလို့သူကအရင်မေးလိုက်သေးတာဦးတက်လွင်သည်ထမင်းစားရင်ဒီချောင်းကိုပြောရသဖြင့်ထမင်းတက်ပင်မြိန်သလားမသိတပြုံးပြုံးပြောလျက်စားသည်ဒီလိုသူမေးတက်တာချစ်စရာပဲနော်ဆရာချစ်စရာမကောင်းဘူးလားဆရာယူမီဆန်သည်ဦးတက်လွင်ပကံသေးတို့ဘဲပေါင်းနှင့်မှုပွင့်များကိုခတ်ထည့်ပေးရင်ရွှေရွှေလန်လန်မျက်နှာကလေးဖြင့်ပြောလိုက်သည်ဟာဆရာမသူ့မှာချစ်စရာကွက်တွေအများကြီးရှိပါတယ်ကျွန်တော်ကိုချစ်တဲ့ညာတဲ့နေရာမှာကျွန်တော်ကြိုက်တဲ့အစားဆိုရင်သူမကြိုက်တော့ဘူးကျွန်တော်ဝါအောင်စားစီခြင်းလို့မကြိုက်ဘူးလို့တာကျွန်တော်ညီရင်ရှိရင်တော့သူ့လိုကျွန်တော်ကိုချစ်မယ်ညာမယ်မထင်ဘူးဦးတက်လွင်သည်မမောင်ကိုအမွန်းတင်လျက်ပြောပြရသည့်အတွက်အာသွက်ရှာသွက်ဖြစ်လာသည်ထမင်းစား၍လည်းကောင်းလာသည်သူ့လိမ်မာတာတကောင်ကျွတ်ဘွားကိုသူနားလေတယ်တနာစရာကောင်းပါတယ်ဆရာဦးတက်လွင်သည်တကောင်ကျွတ်ဆိုသည့်စကားသခွန်းကိုကြားရပြန်၍သဘောကျသွားကရေမောရင်အနားနိုင်ရက်နေသောဒေါအောင်မေကိုလှမ်းပြောသည်ဆ iam ကအတော်နဲ့နေရတော့တကောင်ကျွတ်စကားလည်းပြောတတ်ပြီဒေါအောင်မေသည်ပီတိပြေရှမ်းသွားသောမျက်နှာဖြင့်ပြုံးပြုံးကြီးပြောလိုက်သည်ပြောတတ်တာကတင်းနဲ့လူကြီးကြောင့်လည်းမဟုတ်ပါဘူးရှင်တက်ချင်တဲ့စိတ်သူ့ကြိုးစားမှုကသူများနဲ့ကိုမတူပါဘူးတာလိကာလေးစကားတင်လို့ပဲတွတ်တွတ်ပြောတွတ်တွတ်မေးပဲကျောင်းကိုစာတင်သွားတဲ့အချိန်ပိုင်းကလွဲပြီးအိမ်မှာအငိမ်ကိုအနားကိုတစ်ချက်မနေပါဘူးရှင်သူသိကျင်ရင်အတင်းမေးသူကြည့်ကျင်တာရှိရင်ချက်ချင်းသွားကြည့်တယ်အချိန်ပိုအချိန်အားမထားပါဘူးเจ้าก็นี้ตัวเฉิงย่ายินนี้ตัวเฉิงโกอต้องฉะบีตละตันลินจောက်ตันต้นตีต้อยากลีฤเลไล่ปูยะเยမြမပြီးမာနေခိုက်အဖက်ဖက်ကဘဝုတ္တအခုလိုရှာတာတနစ်ပြေတော့မယ်မတက်ပဲရှိပါမလားရှင်ယူမီဆန်သည်မျက်တောင်ကလေးတစ်ဖြက်ဖြက်ခတ်လျက်သူ့အကြောင်းကိုချီးကျူးပြောဆိုနေသောဒေါ်အောင်မီကိုပြုံးပြုံးကလေးကြည့်နေသည်ကျမတခုခုကိုသိကျင်လို့ဩဘဆန်ကိုမေးရင်ဩဘဆန်စီကကျမသိကျင်တဲ့တခုရဲ့ဒီတခုနောက်ကနခုသုံးခုတိုးပြီးတခါတည်းတီးလိုက်ရတယ်နေရမကြဘူးလားဆရာရဲ့တန်တို့ဖြင့်ဖုံးလွှမ်းထားသောသမင်းဝိုင်းသည်စုပြေသွားလေသည်ဦးတက်လွင်သည်ဒေါ်အောင်မေ၏တန့်ပြန့်သောရုပ်ရည်ကိုကြည့်မိသည်အိမ်ပေါ်အသွင်မျိုးကြီးမဟုတ်အိမ်ကိုတူးလက်တူးချေထိမ့်သိမ်းအုပ်ချုပ်နေသည့်အဆင့်အတန်းရှိသောအိမ်ရှိလူကြီးတယောက်အသွင်မျိုးလဲပေါ်နေသည်ဒီအတော်ကြီးနဲ့ဆ iam မနဲ့တွေ့လဲတွေ့တတ်တယ်ဟုအောင်မေမိသည်ယူမီဆန်လက်ဖြင့်စားပုံတောက်ပုံအမူအရာကိုစောင့်ကြည့်လျက်မြမပီပီဟန်ကြပန်ကြစားပြနိုင်ခြင်းကိုမြင်ရ၍ဒေါ်အောင်မေကျေနပ်လျက်ရှိသည်ယူမီဆန်သည်ဝတ်သားကြက်သားဘဲသားဟင်းလျာများကိုမစားလာပဲမုံလာဥကျင်ပန်းနှင့်ငါးပေါင်းကျော်ကိုတလဲစီစားနေပုံကိုဦးတက်လွင်သတိထားမိသည်ဦးတက်လွင်ပကံတဲ၌ယူမီဆန်ခတ်ထည့်ပေးသောဟင်းမျိုးပေါင်းစုံကိုဟိုဟင်းတို့တို့ဒီဟင်းတို့တို့ဖြင့်ရှာပေါ်တွင်အရသာမျိုးမျိုးရှုပ်ရက်ခတ်လျက်ရှိလေသည်မ
မင်းစင်နေရဆက်မောင်မောင်နဲ့တာနှစ်ယောက်ချင်းမျက်နှာချင်းဆိုင်ကထမင်းစားခဲ့ရသည်ယခုမောင်မောင်အမနဲ့နှစ်ယောက်ချင်းမျက်နှာချင်းဆိုင်၍စားရပုံကဥသက်လွင်အဖို့အိမ်မက်ပမာဖြစ်နေသည်မီးရောင်အောက်တွင်ယူမီဆန်၏အလှသည်မီးစားသဖြင့်ပို၍လှနေသည့်အတိုင်းပင်ယူမီဆန်သည်အင်းကြီးလက်ရှိအဖြူနှင့်ခါး၌ကြက်သွေးရင်းရင်ချိတ်ဆင်လုံးကြီးကလေးဝတ်ထားသည်နားရေကကဲ့နကစိန်ပွင့်ကလေးကအယောင်တစ်ဖြက်ဖြန့်ဖြင့်မီးရောင်နှင့်ရောင်ပြန်ဟက်လျက်ရှိသည်ဖြူညီသောသွားများသည်မီးရောင်ဖြင့်ပိုလက်ကညီညီလေးတွေဖွေးနေသည်ခေါင်းနောက်၌ဆန်ခွေကိုဝိုက်၍စထုံးအတွင်ပုံပုံကလေးထုံထားသည်ရှေးကစပင်ကိုအပေါ်ဖီးတင်ထားသဖြင့်မဟာနဖူးလေးပေါ်နေသည်ဖြူစွတ်နေသောမျက်နှာကလေးကိုမောလိုက်သည့်အခါ၌ဖြူပြက်နေသောမဟာနဖူးကလေးကမိုး၍ထားသည်ပြုံးဟန်ရေဟန်ကလေးတွေကွယ်၍သွားလျင်တည်ငိမ်သောမျက်နှာအသွင်ကလေးပေါ်လာတတ်သည်ထိုတည်ငိမ်သည့်မျက်နှာတွင်ရွှွန်းနေသည့်မျက်ခုံမျက်တောင်ထင်ရှားသောနှာတန်နှင့်နှုတ်ခမ်းပပတို့မှအလတကာအလဆုံးထဲမှတပုံစီရွေး၍မျက်နှာပေါ်၌တင်ထားသကဲ့သို့တွေ့ရှိရ၍ယူမီဆန်မှာကြောက်သားကိုဆေး၍ထုထားသောကြောက်ဆေးရုပ်ထုအလမျိုးလှပသူဖြစ်ကြောင်းကိုဒီညမှဦးသက်လွင်တည်တည်ချာချာဂိယူထားမိသည်ဒေါအောင်မေကဦးသက်လွင်ပကံထဲ၌ထမင်းထက်ထဲ့ပေးရင်ပြောလိုက်သည်အခုဆီယမလေးပတ်တလာလေးစတင်နေပါပြီဆရာဟုတ်လားဦးသက်လွင်သည်ခေါင်းကိုမှတ်ကအံ့အားတင်သွားပြီးမှဆက်ပြောနိုင်သည်ကျွန်တော်ကဧကန်ထဲမှာပတ်တလာကိုအလှပြထားတဲ့မှတ်လို့တော်တော်သက်နေပြီလားဆီယမယူမီဆန်သည်မျက်နှာကလေးနှီးမြန်းသွားကမျက်လွာကလေးချလျက်ပြုံးစနည်းနည်းဖြင့်ပြန်ပြောသည်မတက်သေးပါဘူးဆရာခုထိထန်ဒရာထန်ဒရာပဲရှိပါသေးတယ်ကျမအတွက်မြမဂီတတက်ဖို့တိတ်ခတ်ပါရယ်ဆီယမစနေရတိတက်သလားယူမီဆန်ကမျက်လွာကလေးပင်၍ဖြေလိုက်သည်တိတက်ပါရယ်ဆရာဂီတကိုဘယ်လူမျိုးဘယ်ဂီတဖြစ်ဖြစ်ကျမချစ်ပါရယ်ဒီပတ်တလားတန်ကိုစပြီးကြားကြားချင်းပဲဘလို့ဖြစ်တယ်မဆိုနိုင်ဘူးဒီတန်ကိုကျမတိတ်ကြိုက်သွားပါတယ်ပတ်တလားဆရာကတပတ်မှနှစ်ရက်နှစ်နာရီတင်ပါတယ်မြမဂီတကိုတင်ခြင်းရင်တော့ဆရာမအချိန်ကြာကြာကြီးကိုတင်မှတက်လိုက်မယ်ထင်တယ်ဦးသက်လွင်ကလေလံကြီးကြီးဖြင့်ပြန်ပြောသည်ကိစ္စမရှိပါဘူးဆရာကျမအတွက်မြမသချင်းတပုတ်တီးတက်ပြီးဆိုရင်ကျင့်တ်ပါပြီဦးသက်လွင်သည်ထမင်းကိုဆက်မစားသေးပဲသူ့လက်ကိုထမင်းပကံဆောင်၌တင်လျက်ယူမစ်ဆန်ကိုငင်းငင်းကြည့်ရဆက်ပြောသည်အမှန်တော့ဆီယမမြမပြီးမှနေဖို့နှစ်နှစ်ဆိုတာအချိန်နည်းပါတယ်ဆီယမ၅နှစ်လောက်နေဖို့လိုလိမ့်မယ်ယူမီဆန်သည်ဦးသက်လွင်နှင့်အကြည့်ချင်းဆိုင်လျက်ရှိသည်မျက်ရည်ဆို့၍ညှိုးမိန်သွားသောမျက်နှာကလေးဖြင့်ယူမီဆန်ကခက်ဖြည်းဖြည်းညီးပြောလိုက်သည်မြမပြီးမှမောင်မောင်နဲ့အတူတူများကျမနေရမယ်ဆိုရင်အကြကြီးနေချင်ပါတယ်ဆီယာယူမီဆန်သည်တောင့်တမျောလင်းလျက်ရှိသောမျက်လုံးကလေးကိုတတော်နှင့်မယုတ်သိမ့်ပဲဦးသက်လွင်ကိုတွေးကြည့်နေသည်ဦးသက်လွင်ဤရင်ထဲ၌ပူပြင်းသွားသည်ဆိုပြေလျက်ရှိသောထမင်းဝိုင်းတွင်မောင်မောင်အကြောင်းကကာစီ၍မရတွန်းလန့်၍မရထိုးဖောက်ဝင်ရောက်လာပြန်သည်စောစောကရှင်ပြုံးနေသောသုံးဦးသောမျက်နှာသည်မျက်နာကိုစီညှိုးဖျော့လျက်ရှိကြသည်ခဏကြာမှယူမီဆန်အတန်ထွက်လာသည်မောင်မောင်ဂီတဝန္ဒနာပါသလားဆရာမပါပါဘူးပကြီကောဆရာဦးသက်လွင်ကခေါင်းခါပြသည်သူဘဝန္ဒနာပါပါသလဲဆရာချက်စစ်တူရင်ကောကစားသလားအဲ့ဒီဘက်မှာဝါသနာမရှိဘူးသူကဗောလီဘောပုတ်တယ်တန်ခွင်းဘားကစားတယ်ရေကူးတယ်အားကစားဘက်မှာဝါသနာကြီးတယ်ဆရာမယူမီဆန်အာယုံတဲတွင်မောင်မောင်မှာတရစ်ဝဲဝဲပေါ်နေသည်မောင်မောင်နဲ့သူနဲ့အမြင့်ဆုံးယင်းနိုင်မီလန်းစားကိုနီလန့်ဖုံဖုံရှာကြံစဉ်းစားလျက်နေဟန်ပေါ်သည်ယူကရက်ကော့ချိန်ကြာနဲ့ဓာတ်ပြားတွေတန်ယုံမိတ်ဆွေတွေစီကသူငားထားပါတယ်မောင်မောင်လာရင်ဖွင့်ပြမလို့တဲ့သူ့မှာသူချစ်လိုက်တာမှတုံးနေတာပဲဒေါအောင်မေသည်ထမင်းစားပကံပြားကိုကောက်ယူကတဲမသွားပြီးပြောသွားသည်ဦးသက်လွင်သည်အင်္ဂလိပ်အတန်ထွက်ကောင်းသောဒေါအောင်မေကိုအံ့ဩသွားသည်ဆီယမအဖိုးဖွားကဂျပန်မှာဘာလုပ်ကြသလဲဦးသက်လွင်ကယူမီဆန်ငိန်တက်လျက်ပြန်ရှိနေခြင်းကြောင့်စကားပြောဆကြင်သည်အဖိုးကဆရာဝန်ကြီးပါဦးဘီမှာစေခန်းဖွင့်ပါတယ်အဖိုးဖွားကကျမအဖေရဲ့အမေဖေပါသူတို့မှာဒီသားတယောက်ပဲရှိပါတယ်။ตาမရှိတော့ကျမကိုအဝေးမလွတ်ချင်ပါဘူး။မမောင်အတွက်ခွင့်ပြုလိုက်တာပါ။ဦးသက်လွင်သည်မမောင်အကြောင်းကိုမဆက်ချင်တော့သဖြင့်ယူမီဆန်ကိုအာယုံလွှဲပြစ်နေခြင်းဖြစ်သည်။ဆီယမပကံသွားရင်ဟိုမှာအသိရှိသလား။ဘယ်မှာတဲမလဲ။တဲခုတဲ့အစိုးရမင်းတဲပကံမှာရှိတယ်လို့တန်ယုံကပြောပါတယ်။ညာဦးမှာကျွန်တော်ဦးလေးတယောက်ရှိတယ်။မော်တော်ကားရောအိမ်ရောအစင်းသက်ရှိပါတယ်။ဆီယမတဲကိုချင်ရင်ပြောပါ
ยูมิสันดีมีมองเลี้ยงเลี้ยจีนียากาเปียงยุยลาดีเอริมาเจย์เสียไล่ไหนเดล่ะมามองบ้าขอลุยามาล่ะยูมิสันดีเปียงเปียงเลี้ยพี่เนดีมามองกูตุนเนตุตุกว่าไล่สิเชนชาดีอุตเตลุยงาเย่เย่กลีเปียงเลี้ยเปียงเปียวดีมามองงาไล่ไหนมามพบุษยามาตุลุเลจีเยตะกาจังไปยังขี้ถอยามาจโนการออาวาเรเสียมาไล่สิเชนไล่ปูปีไหนมาเร เสียไล่ปูไปเมื่อสุยนอติจิสุจิมาเร่ประกันเจ้าหัวจะมาส่งติจิมาเร่มามาเอาจังสกายตัวทะเพียนอุตลุงาตะเพียนพ่อพ่อลิชาเลี่ยเก้ามีไหลดีเสียมาเมียมาจ้าเต็งงาตะไม้ติงเขียร์มาละติงเงี้ยบาร์เรเสียอโนยะท้าจันสุดาโซลูล้างสีดูติงเงี้ยบาร์เรเสียมาประกันยาวเย็นอโนยะท้าเมเนจุ่ยเมจันสุดาเนจุ่ยเมน้าวแข็งยาส่วนตะไม้กูเสียมาติดทารอประกันหาเมียมาตะไม้มาเป็นเล่าจีเจเขียร์สุระ ประกันก็ตัดอีกคำมาเลยไหมเสียมาเอเดกูทำไมจะไปหนาวเอแกนเดตัวเปลี่ยนเจ้ากะกาแฟเต้าจ้าดีอุตลุงดีกาแฟเต้าเย็นประกันอีเชี่ยวยินเจมูจางอุปยอดดีอันนันดาพิยาบูพิยาช่วยกูจีตะเปียงอยู่กันอบเลนนกเกยอมนูฮะทำไมยังกูเปลี่ยวจีช่วยเพลย์ มวยเพลย์ซาดีพยากูเจ้าโนอีอาจารย์แต่ชีปโนกูประกันยาส่วนขี้เว็บยานีอีอุตลุงเอ็มเปียยันเอกันกาทัวร์ลายูมิสันกาตุยจะเป็นเอกันกูพยายันขอตัวดียูมิสันดีไปท้าตัวอาคันตะคันอีตะกาโกจ้องยุ่ยพ่นไหลดีอาคันเนนายลายังกาวุ่นยาวเลียทิ้งทิ้งตานีดีตะคันลงนายยันจะเป็นเนี่ยจะเป็นที่เอาตาดามีพยามยากูคันเปียขินทาดีอาคันเลนายคันเนนายมโหกันียา ลีเราสบวยในตะลงชาทาเลี้ยคงเปเลจวนเสียงยาวไทยคงกลิ้มยาวไว้ชาทาดีอาคันในยานายจะเป็นนัตมีปงนอกาเจชีจีเนจะเป็นสายทาดีสารันชีจีตะเชกูในยานจะเป็นสีสวยชัยทาดีเลนายยมแบนไว้ปอนายจะเป็นสโลงอพิวเซพี่ยี่เลี้ยโจนีพี่ชัยทาดีโจซาปะบัวอันนี้นักคู่มาสารันปอนายจานีดีอปออไว้เผาทาโตตะกาอปอเอาไน คงในกลีบอด้วยแปอูตะลงกูแต่ยาสวัดเดินทาดีแปใส่ทาโตทูแปอูกูนุบยิงยามยาวเพื่อสีตะคูเกตุอเมียตโนทาชีปงบอดีแปอูมาแผ่นแปอูอพิวอเมียนตะเบี้ยแขนแปอูเอาไหนแผ่นเลมแม่อพิวขันทาดีแปอูเทไนป่วยลูเซเซชีดีนิสีอพิวจีตะป่วยตะแคดดีชีดี ทิ้งเจ้าท่าโตตะโบเนี่ยนุ่งเงี้ยแต่งมือโตตะโบกูปังใส่ยืบยาท่าโตลาพี่เจ้าแปงโอกะได้ไปพบยาท่าดีอุตลุงดีแล้วอย่างเด็ดๆทุ่นนี่โตแปงโอกูยิงแต่สวาใส่ยืบจีนี่ดีแปงโอใส่จีเย่แปงโอมาดบ้าอาช้าอายุเพิ่มมามาเปลี่ยนลุ่นเสียงทิ้งเจ้าท่าดีใส่ใจดีตู้เย็นเดนายปอบเบาตัวดีอุตลุงเอ็งเปลี่ยนยาวโตเฉยมางยาสนานายทุ่นนี่ดีมามองตะขาพุ่นไปเลยตะขาเบาหน่อย ก็เกลี้ยงหนีดีอุตลุงก็ใจหน่อมองหน่อมีสู้รอบย่อมีมีอาโกมีลิ้นทาเลียตู้เปียตู้ติดติดตะแกตู้เจ้าอยู่หลุดเพียงหนีดีอุตลุงดีจะก้าวมาเอ็นเทตู้แจ้งเวลาดีอุตลุงลวนตัวมามองมองจะก้าวเปลี่ยนไปเขดีอุตลุงทำมาบาดแผลมามาจ่ายยาเวอุตลุงเปียโกเศร้ายามีลาตู้ก็สายเปียโยยามีลามวยเคว้าจะเอามามองกางเคลาดีแล้วหนีจากวุฒิยาใจมามองก้าอินจิมีอาชุบไปดีช่วยไล่ตัวประสู้ติโก ก้าวอยู่กะกระดิ่งเชียงเพียงหลายหลายดีเชียงจีกูเลยแห้งอยู่เอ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 งจีกูเล
မီစကားတွေတပုံကြီးရှိသည်ယူမီဆန်အိမ်သို့မလာ၍မမောင်ကိုအပြစ်ပြောမိဆိုလျှင်မမောင်ဘက်မှလည်းဂျပန်ကိုမုံချောင်းဖွင့်ဟ၍ခြေပါရတော့မိအဖြစ်မျိုးရောက်တော့မိမှာအမှန်မမောင်ဤအတိတ်သည်12နှစ်တိုင်တန်မဏိတိုင်းကြီးနှင့်အခိုင်အခန့်ခြားထားခဲ့ကြသည်တယောက်နဲ့တယောက်မလွဲမရှောင်သာအပြန်အလှန်စကားရှည်ကြီးပြောကြရတော့မီဆိုကသူကစတွင်၏ထိုတန်မဏိတိုင်းကြီးကိုထွင်းဖောက်ပြစ်ရာကြားရတော့မီဖြစ်ခြင်းကြောင့်ညောင်မြင့်တူးကမှပုတ်တင်ဥပေါ်မှာကိုလှန့်၍ဥသက်လွင်
ိတ်တမျိုးပြောင်းသွားသည်ညနေပြီမမောင်အဲ့တော့လေဥသက်လွင်သည်မျက်နှာပြပြန့်ဖြစ်ပြောလျက်ရေချိုးခန့်ဘက်သို့ထွက်သွားသည်မမောင်ကဥသက်လွင်ကထင်မှချင်းတော်ကိုချ၍အဲ့ရန်အသင်ပြင်ဆင်ပေးနေစဉ်ဥသက်လွင်အိတ်ခမ်းထဲသို့ပြန်ရောက်လာသည်ဟိုးအထုပ်ထဲမှဆွဲသားနှစ်ထည်ဆီယာမပေးလိုက်တာမင်းကြိုက်တာယူမမောင်ကခုံပေါ်ကအထုပ်ကိုမျက်လုံးဖြစ်မြလှမ်းမကြည့်ဥသက်လွင်ချင်းတော်ထဲဝင်သွားမှမီးပိတ်လိုက်ပြီးမမောင်သူ့ကထင်ပေါ်သို့ရောက်သွားသည်သူအားဦးသက်လွင်ကတခွန်းမှအပြစ်မဆိုသည့်အတွက်မောင်မောင်စိတ်၌ထိခိုက်သွားသည်မောင်မောင်သည်သူ့ကျင်နောက်ကိုမချတော့ဘဲအိယာပေါ်၌ဖြင်းငင်းစွာအိတ်ချလိုက်သည်အကိုကြီးစကားကိုကျွန်တော်နားမထောင်ချင်တာမဟုတ်ပါဘူးအကိုကြီးကိုပမာမခန့်လောက်တာလည်းမဟုတ်ပါဘူးဂျပန်ဆီယာမကိုမုံလွန်းလို့မလိုက်ချင်တာပါအကိုကြီးရဲ့စိတ်မရှိပါနဲ့နော်မောင်မောင်သည်ကျင်နောက်အမိုးကိုကြည့်၍အတန်မထွက်ဘဲတယောက်တည်းစကားပြောလျက်နေလေသည်ပရိသတ်များအခုနားဆင်ကြရတာကတော့သွေးလို့အမိရတဲ့ဝတ္ထုလေးရဲ့အပိုင်း9ပဲဖြစ်ပါတယ်။ဒီဝတ္ထုလေးကိုပရိသတ်များကကြိုက်နှက်သက်တယ်ဆိုလို့ရှိရင်တော့ like လုပ်ပေးခဲ့ဖို့အတွက်တောင်းဆိုချင်ပါတယ်။ဒီဝတ္ထုလေးရဲ့ကြံရှိနေသေးတဲ့အပိုင်းများကိုတော့နောက်နေ့များမှာဆက်လက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ပရိသတ်များကကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့ဘေးနားကအခန်းလောင်းလေးကိုလည်းပဲနှိပ်ပေးသွားဖို့အတွက်တောင်းဆိုချင်ပါတယ်ရှင်။အပိုင်းနားဆင်ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။